Lazui Chitorigo, Lazui Mimagani, Billing to Labari. A young Duison Lin Lari, Lenin Mui, Zigizoniamia, Alan Women Lava, Jorie, Lazui Mimachinani, Billing to Labari, Tinne Lejalagano, Lenin Muawe, Lenin Mulu Sulayan, Mulu Mundari, Nalu Gone, British Ascent, Instagram Mabel Blaze Pilone, Niarigo, Pimmy Mijawe, Pramazonine, Lenin Mujo, and again Birai, Lenin Jawari, the Mito Lari, Injimurine. ကျွန်တော်ချမ်းသာမှုတွေဖြစ်နေရဲ့မြို့တစ်မြို့ဖြစ်ပါတယ်။လန်ဒန်မြို့ရဲ့ပတ်လင်းအေရီယာတစ်ခုတွေနဲ့တင်လန်ဒန်ရဲ့ဈေးကြီးဆုံးလမ်းနေထဲတစ်ခုအဖြစ်အဆင့်တစ်မှတ်ချင်းခံခဲ့ရပြီ။ကမ္ဘာချမ်းသာဆုံးရပ်ကွက်တွေကလည်းတစ်ခုအဖြစ်မကြာခဏဖော်ပြခံလေးရှိပါတယ်။ပတ်လင်းပြင်လန်ဒန်မှာမေဖဲ၊ကန်စင်တန်၊ဘယ်လ်ဂရာဗီယာနဲ့ချဲလ်စီရိုးမြို့ရဲ့ဈေးကြီးဆ
sen sen tu chan na ri ni hai ne a taiwan ne ma ni chin na bae phi phi lan nan ma a thong shi nai ma de lan nan ma ni hai du du wa de ne ko pya mya paung 3000 ga wen ngwe shi bi eng nga ya me so yin de la ko paung 1900 law ne nga ya nai ma de lan nan lo myo lu ne mu a sen dan do de ni ye myo de myo ma ni hai mu sai ku ni ye so yin no myo ye name ji thong ni ya ri ga ba ni ya ri phit ma le dai sai de ni ya ri ga ba ni ya ri phit ma le ba ni ya ma ro name ji ta hri ri ga ni hai ja ba de le da myo ri ko a yin ti chin ja ma a man ma bae da chaung di ne ma ro uk myo ye myo ro lan nan ma shi ye ဈေးမြေဆုံးရောက်ရည်အကြောင်းကိုတင်ဆက်ပေးချင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်အောင် Number 1 Mayfair Mayfair ဟာအင်္ဂလန်နိုင်ငံလန်ဒန်မြို့ရဲ့အနောက်ဆုံးမှာရှိတဲ့ခရိုင်တစ်ခုဖြစ်ပါတယ်လန်ဒန်မှာရှိတဲ့ဈေးကြီးဆုံးအိမ်ချမ်းမြေအမြောင်များဟာ Mayfair မှာတရှိပြီးအစင်းနှမ်းမြင့်လုံးနဲ့ဈေးဆိုင်တွေစားသောက်ဆိုင်တွေနဲ့လူသိများတဲ့နေရာတစ်ခုဖြစ်လာခဲ့ပါတယ် Mayfair ဟာ Oxford Street, Piccadilly, Regent Street နဲ့ Marylebone Street တို့နဲ့နီးနီးလေးဖြစ်ပါတယ် Fashion Designer တွေကြီးကျယ်ခန်းသားတွေစာအုပ်တွေမြို့တော်အင်အားတွေပကြီးပြာခန်းတွေအဲသာရှိတဲ့စားသောက်ဆိုင်တွေရွေးရရက်ဆိုင်တွေသူဝေးတရှိပြီးကမ္ဘာဈေးကြီးဆုံးအိမ်ချမ်းမြေနေရာတွေကတစ်ခုအဖြစ်သတ်မှတ်ခံရပါတယ် Number 2 Kensington Kensington ကတော့လန်ဒန်မြို့ရဲ့အနောက်အလယ်ဘက်မှာတည်ရှိတဲ့နေရာတစ်ခုဖြစ်ပါတယ် Kensington area ကို Kensington Garden လို့လူသိများပြီး1689ခုနှစ်ကစတင်တည်ထောင်ခဲ့တဲ့အချိန်ကစပြီးကျောဝချန်သားတဲ့လူတွေကိဆက်ဆက်နေထိုင်ခဲ့ကြတာဖြစ်ပါတယ် Kensington area ဟာလန်ဒန်မှာရှိတဲ့အခြားသောတောင်ရွက်ကွက်တွေကတစ်ခုဖြစ်ပြီးတော်ဝင်နန်းတော်တွေပြရိတ်တီပကြီးတွေကြောင့်ကြာကြပါတယ် Princess Diana Princess of Wales Sir Elton John Kate Moss Mick Jagger Grace Kelly လိုမျိုးနာမည်ကြီးတွေနေရာနေရာလေးဖြစ်ပါတယ် Kensington Garden န္်အနီးတစ်ဝိုက်မှာ The Albert Memorial The Serpentine Gallery Sparky Monument တို့ရှိပြီးကန်စင်တန်ရဲ့တောင်ပိုင်းမှာတော့ Imperial College London, The Royal College of Music, The Royal Albert Hall, Natural History Museum, Victoria and Albert Museum, Science Museum, စသဖြင့်နာမည်ကြီးအဆောက်အဦတွေရှိပါတယ်Number 3 Nice Bridge တကယ်လို့လူကြီးမင်းတို့ကလန်ဒန်မှာရှိတဲ့ချမ်းသာသောရပ်ကွက်တွေကိုရှာဖွေနေရဆိုရင် Nice Bridge ကိုချင်ခဲ့လို့လည်းမရပါဘူး Chelsea High Park Northampton နဲ့ Royal Borough မှာရှိတဲ့ခရိုင်တစ်ခုဖြစ်ပါတယ်လမ်းမဆက်သွယ်ရေးအနေနဲ့ဒီဆောက်ထားတဲ့ Nice Bridge တံတားကိုဆွဲပြုတ်ပြီးနာမည်ပေးထားခဲ့တာဖြစ်ပါတယ်အခုချိန်မှာတော့ချမ်းသာကျွဲဝပြီးသမိုင်းကြီးဆိုင်တွေနာမည်ကြီးဒီဇိုင်နာတွေရဲ့ဈေးဆိုင်တွေအစားအသောက်တွေနဲ့ဟိုတယ်များစွာရှိနေရပြင်လူနေအိမ်ရာတွေလည်းချက်ရှိနေပါသေးတယ်ချမ်းသာတဲ့ပုဂ္ဂိုလ်တွေရဲ့ကိုယ်ပိုင်စီးပွားရေးဘဏ်တွေလည်းရှိပြီးတော့လန်ဒန်ရဲ့အကျိုးအားဆုံးအစားအသောက်ဆိုင်အဖြစ်ချို့ပြင် Private Hair Spa တွေရှင်းအောင်ပစ္စည်းအယောင်းဝယ်ဆိုင်တွေအမိုက်စားဘားတွေနဲ့ Gallery တွေဒီနေရာမှာရှိပါတယ်ဘွန်ဟမ်စ်လေးလံအိမ်ဟာလည်း Nice Bridge မှာတည်ရှိပါတယ်ဘွန်ဟမ်လေးလံအိမ်ဆိုတာကတော့ကမ္ဘာရှေးကျဆုံးနဲ့တမိုးကြီးဆုံးအနုပညာရေးရှင်းအောင်ပစ္စည်းတွေကိုနိုင်ငံတကာမှာလေးလံတင်ရောင်းချလိရှိတဲ့လန်ဒန်ကကိုဗီကပိုင်လေးလံအိမ်ကြီးပဲဖြစ်ပါတယ်နံပါတ်၄ Belgravia Belgravia ဟာလည်းလန်ဒန်ရဲ့ခန်းသားရဲ့ဒေသကြီးရဲ့တစ်ခုဖြစ်ပါတယ်လန်ဒန်မြို့လေ High Park နဲ့ Mayfair ကျမ်းမှာတရှိပါတယ်ဒီခရိုင်မှာ Britain တော်ဝင်မိသားစုတွေပါဝင်မြို့ရဲ့အထင်ရှားဆုံးနေအိမ်များပြားကိုတွေ့နိုင်ပါတယ်အင်္ဂလန်မြောက်ပိုင်း Belgravia မှာ1969နဲ့1800ကျားမှာစတင်ပြီးတံမိုးကြီးအိမ်ချမ်းမြေတွေကိုနေထိုင်မှုပဲဖြစ်ဖြစ်အမြင့်ဆုံးစီးနှောင်းတွေနဲ့ရောင်းချမှုပဲဖြစ်ဖြစ်ပထမဆုံးစီးပွားရေးတွေကိုပြုလုပ်ခဲ့ကြပါတယ်1890နောက်ပိုင်းမှာတော့ငွေသားအမြန်လိုအပ်တဲ့မြေပိုင်ရှင်လေပိုင်ရှင်တွေစီကနေစင်ငယ်ရောင်းချရင်ခုလောက်ထိနောက်ဆက်တွဲပုံမျိုးလာခဲ့ရဖြစ်ပါတယ်နံပါတ်5 Chelsea Chelsea ဆိုတာနဲ့ဘောလုံးသင်းကိုပြင်ပြကြမယ်လို့ဆိုပေမဲ့အခုပြပြမှာတော့ Chelsea မြို့ပဲဖြစ်ပါတယ်ဘောလုံးသင်းဟာမြို့ရဲ့နာမည်ကိုအစွဲပြုပြီးနာမည်ပေးထားတာမဟုတ်လို့ Chelsea ချင်းရှင်ရင်ဒီမြို့ကအရင်ဖြစ်ပါတယ် Chelsea မြို့ဟာလန်ဒန်ရဲ့အချမ်းသာဆုံးရေကွက်ကြီးတွေကတစ်ခုဖြစ်ပြီးလန်ဒန်မြို့ရဲ့အနောက်ဘက်မှာတည်ရှိတဲ့ခရိုင်တစ်ခုဖြစ်ပါတယ်ခေတ်ဆံပြီးတန်ဖိုးကြီးရဲ့ဈေးဆိုင်တွေနဲ့အစားအသောက်ဆိုင်တွေကြောင့်လူသိများတဲ့အပြင်ကမ္ဘာပေါ်မှာအချမ်းသာဆုံးပုဂ္ဂိုလ်တွေများစွာရဲ့နေထိုင်ရာနေရာလည်းဖြစ်ပါတယ်ဒီရက်ကမှာတော့အင်္ဂလန်နိုင်ငံရဲ့အကြီးဆုံးအိမ်ကိုပိုင်ဆိုင်တဲ့ Billionaire Roman Abramovich Billionaire Gordon Kennedy လိုမျိုး Billionaire များစွာပိုင်ဆိုင်တဲ့လန်ဒန်ရဲ့ဇနီးအင်ချို့ကိုတွေ့မြင်နိုင်ပါတယ်။အချိန်က Victoria Bremer ကြီးရဲ့နေခဲ့တဲ့အိမ်ဖြစ်တဲ့ Kensington လမ်းတော်ကိုလည်း Chelsea ကနေလမ်းမြန်မှာဖြစ်ပါတယ်။နံပါတ်6 Marylebone Marylebone ကတော့လန်ဒန်မြို့ရဲ့အနောက်ဆုံးဆုံးမှာရှိတဲ့အချမ်းသာဆုံးသောဒေသကြီးတစ်ခုဖြစ်ပါတယ်။စားသောက်ဆိုင်တွေ၊ကလပ်တွေအများကြီးရှိတဲ့အပြင်အိမ်ချမ်းမြေဈေးနှုန်းကလည်းမြန်မာရာကြောင့်လူသိများပါတယ်။ Marylebone မှာနေထိုင်နေတဲ့ဆိုရင်တော့ပြည်ပအိမ်ဈေးနှုန်းကပေါင်300,000 American Dollar 1 million လောက်နီးကုန်ကြမှာဖြစ်ပြီးကမ္ဘာလိုက်ခရီးသားတွေဟာ Marylebone High Street ရဲ့အယောင်လေးဆုံလင်းလာတဲ့ဈေးဆိုင်တွေနဲ့ Madden ထုတ်ဆက်ဖျားယုပ်ပြလိုက် Charlotte Home ပြလိုက်နဲ့နာမည်ကြီး221 Baker Street ကိုလည်းသဘောကျသည့်ရှိပါတယ်။ဒါအပြင် Marylebone မှာရှိတဲ့ Wallace Collection of Art ကိုစူးစိတင်ပြထားတဲ့ Georgian House အိမ်ကြီးဟာကန်နာရဲ့ဘီတုကလက်ရာတွေနဲ့ပုံဟိုရတာဖြစ်ပါတယ်။
London ma Chelsea no lu ri ni ye lan ga ro Chelsea ne Kensington ja ma shi ye London Borough ye Tite Street be phit par UK ye zei ji song lan phit bi pye mya yin zei nyaw ha paung tan 30 win yin shi par UK ye thait tan zei ji song lan 10 khu long ha London myo ma shi bi pye mya si ga ro paung 16 tan jaw shi par London ma shi ye a sha lu myo mya su ga ro Eastham ma ni hain ja par na me ji bi hlon yoe ne niya ta khu phit de pyin Eastham ma Stoke mai 20 ni ba che won ma de a mya phit lu ne ain kan yin ne zei yaw wet jin ni ja ma si ka ya shi par မြန်မာမျိုးရဲ့ကြွားချမ်းသာမှုဆိုတာဟာနေထိုင်မှုအတွက်ဆက်ဆံမှုရှိဆုံးအရာတွေတဲကတခုဖြစ်တာကြောင့်ကမ္ဘာမှာချမ်းသာဆုံးသူတွေဟာလန်ဒန်မှာရှိတဲ့အချမ်းဆောင်ရဲကော့တီမှာနေထိုင်ကြပါတယ်။မျိုးရော်ရဲ့ထင်ရှားတဲ့ရှုခင်းတွေစားသောက်ဆိုင်နဲ့ဘားတွေအထိလူကြီးမင်းတို့ပြောင်းလဲမှုအတွက်လန်ဒန်မျိုးကကြိုးစုံနေပါလိမ့်မယ်။ဘေးစစ်တည်ဖွဲ့မှုလားခေါင်းချစရာကိုယ်ဝန်မျိုးကိုပဲရှာဖွေနေသလားလန်ဒန်ကကြိုးစုံနေမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တိဆက်ပေးခဲ့တာကတော့အင်္ဂလန်နိုင်ငံရဲ့မျိုးရော်ဖြစ်တဲ့လန်ဒန်မျိုးမှာတရှိတဲ့ဈေးကြီးဆုံးရာတွေအကြောင်းပဲဖြစ်ပါတယ်။လန်ဒန်မျိုးရဲ့ level လောက်ကောင်းတဲ့နေရာတွေစဉ်းကြားရနေလို့ရမယ့်နေရာတွေကိုပြည့်ပြည့်စုံတိဆက်ပေးခဲ့ရမလို့နှစ်သက်မယ်လို့ထင်ပါတယ်။နောက် video မှာပြန်တွေ့ဖို့ channel လေးကို subscribe လုပ်ထားပေးပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။